ลาลูเลยติ้ง5หนองชื่อเลยติ้ง6หนองชื่อเลยอม่าลาลูเลยอม่าทีนี้ public มันไม่ชาปะลูอม่าโตเตเรหลูอ่ะมาล่ะเออโตเตเรหลูไล่ดออม่าบาหลูเลยตีจาล่ะอม่าတော့အမောက်လည်းဆက်ဆိုအလူနဲ့ပြောမယ်ဆိုလို့ရှိရင်အမောက်လာလူတဲ့ဟာကိုလည်းအမပက်ပလစ်မှာရဲရဲဝုံဝုံချပြချင်တာဖြစ်တဲ့အတွက်အမရဲ့ Facebook ပေါ်မှာလည်းအမဘလောက်လူတဲ့ဘလောက်လူတဲ့မီဒီယာတွေပါတဲ့အတွက်အမလိန်လို့လည်းမရဘူးဒီနေရာမှာဘလို့လူရဘလို့လူတဲ့မီဒီယာတွေနေတော့ရက်ကွက်လူကြီးတွေရောအမရှိမှာအမလူလာတဲ့အလူငွေတွေနဲ့သူတို့ဘဝကိုဘလို့မျိုးလေးပြန်ပြီးမြင့်တင်ပေးရမလဲဒါပဲကောင်းတဲ့မှာရှိတယ်အဲ့တော့အမအောက်တိုက်ခဲ့တဲ့သူတွေအမုန်းတရားအမစိတ်ဝင်စားအောင်အမအကိုအခုရေးပေးတဲ့သူတွေလိုအပ်နေတဲ့သူတွေမြတ်တာတရားကိုပဲအမစိတ်ဝင်စားတယ်ရေးပေးခီးစဉ်ကအမတို့ဒါပေါ့နော်ဒီပြီးတော့ပြင်မနာဘက်ကရွာတွေပြီးတဲ့အခါကျတော့တောင်ကိုပေါ့အဲ့ဒီဘက်တွေကိုသွားပြီးတော့လူခဲ့တာပါရွာပေါင်းတော့ဟိုဘက်နေပြီးတော့ပြင်မနာဘက်မှာဆိုလို့ရှိရင်တော့အမရွာပေါင်း20ကျော်လူခဲ့ပါတယ်ဒီမှာအခုဒီနေ့ဆိုလို့ရှိရင်တော့တောင်ကိုမှလိုက်ပြီးတော့လူအခုသွားခဲ့တဲ့ခီးစင်မှာဆိုလို့ရှိရင်တော့တောင်လျှောက်ကအဲဆက်နေလူဖြစ်တယ်ပြီးတော့ကားလူဖြစ်တယ်အဲပြီးလို့ရှိရင်ဒါကုဝင်ဆောင်နေအတွက်ကိုလူပေးဖြစ်တယ်ပြီးတော့အိမ်နေဆောက်ပေးဖြစ်တယ်ဒါအိမ်ပျက်စီးသွားတဲ့သူတွေအိမ်ဆောက်ပေးဖြစ်တယ်ပေါ့နော်အဲအဲ့ဒါတွေလူပေးခဲ့တာပေါ့နော်တန်မိုးအပြည့်ဆိုရင်တော့အမ9000လီပါလောက်ရှိနေပြီအဲဒီကုဝင်ဆောင်နေအပါကုဝင်ဆောင်နေဆိုလို့ရှိရင်လည်းလူတယ်အဲထပ်ပြောမယ်ဆိုလို့ရှိရင်ကုဝင်ဆောင်နေရဲ့နောက်အိမ်ဆောက်ပေးတယ်အဲဆက်လီတွေနောက်ကကြတော့ကားတွေလူပေးခဲ့တယ်အဲဆိုတော့9000လီပါလောက်ရှိပြီးတော့တည်ဆုံးသွားတဲ့ဒါလေးအတွက်မိခင်ကိုလည်းအမသိတိရလှူပေးခဲ့ပါတယ်ရှင်ဟုတ်ကဲ့ live ပေါ်မှာမတက်တဲ့သတင်းတွေလည်းအခုကွင်းဆင်းလိုက်တဲ့အချိန်မှာအများကြီးလိုအပ်ချက်တွေကိုအမတို့တွေ့ရတယ်အကယ်၍ဥမာ live မှာတက်တဲ့ဟာတော့ပဲအမတို့လှူမယ်ဆိုလို့ရှိရင်တကယ်တကယ် live ပေါ်မရောက်တဲ့သူတွေကအာဒါဟိုရမှာမဟုတ်ဘူးလေအဲ့တော့အခုအမသွားလိုက်တဲ့အခါကျတော့အင်ဂျီဘနဲ့အင်ပျက်စီးလေအဲ့ကိုတလုံးကို30ရတယ်အဲ့မှာကံကောင်းတဲ့မိခင်တွေပါတယ်ကလေးတွေကံပေါ့နော်အဲ့ဒါပါလဲဆိုတော့အင်ဂျီလည်းပျက်စီးသွားတယ်အစိုးရကအကောင်းမဲ့ပြောရမှာပေါ့လေအင်ဂျီလည်းပျက်စီးသွားတယ်အဲ့အိမ်ထဲမှာရှိတဲ့အဲဒီအိမ်သားကလည်းဟိုဒီအမျိုးသမီးကကိုဝင်သေးပါတယ်ဆိုတော့သူဆိုလို့ရှိရင်2ရောက်30ရောက်သွားတယ်အဲ့ဒါဒီဘက်ရွာမှာ1ရောက်ရတယ်ဟိုဘက်ရွာမှာ1ရောက်ရတယ်ဆိုတော့ဒီအင်ဂျီမှာလည်းပါတယ်ကိုဝင်ဆောင်မိခင်တွေလည်းပါတယ်ဆိုတော့ဒီအမျိုးသမီးတယောက်တည်းကို30ရောက်သွားတယ်အဲ့ဒါမျိုးကနေရာတော့ရောက်ပါတယ်ပေါ့နော်။ဒါခလေးရဲ့ကံအဲအဲ့လိုမျိုးတွေအမအလုပ်ပေးခဲ့ပါတယ်ရှင်ဟုတ်။ဟုတ်ကဲ့အခုသွားခဲ့တဲ့အခုတောင်ဘက်ကမတို့သွားခဲ့တဲ့ဘုန်းကြီးเจ้ามาဆိုလို့ရှိရင်အခုတနေ့တနေ့စားဖို့အခုဒီက brighter လာလို့လို့ပေါ့။စားဖို့အတွက်ကိုပဲဒါတို့ကိုနေရတယ်ပြီးတဲ့အခါကျတော့မှအမကတော့ဒီဟိုသူတို့ဘာတွေပျက်စီးသွားလဲဆိုတာမင်းနဲ့သိခဲ့ရတာပေါ့နော်အဲ့တော့အစားဖို့အတွက်ကိုသူတို့အရန်ခက်ခဲဖြစ်တယ်ပြီးတဲ့အခါကျတော့ဆော့ဆော့ဆိုအမတို့လူနေင်းနဲ့ဘက်မှာရေတက်လာမယ်တဲ့ဆိုတော့ပြောတဲ့အတန်လေးကြားတော့ねအမလန့်သွားတယ်သိလားဘာလို့ဆိုဟိုအမတို့ဒီဆက်လင်းနဲ့ပြန်လာရတာ哦အဲ့တော့ဒီကပရိုက်တာကောင်းလေးနေရာမလည်းဟိုအချိန်လဲနေနေမှပြန်တော့မယ်ဘာဖြစ်လို့လဲဆိုတော့ရေတက်လာပြီတဲ့ဆိုတော့ရေကဝုန်းဝုန်းတက်တာလေကိုတော်မှကြီးရေတက်လာမယ်ဆိုတဲ့ဟာကိုလာလို့ရှိရင်ငါတို့ပြန်လို့ရှိရင်ပြန်ရအောင်မပြန်အောင်မဆိုလန့်နေစိတ်မျိုးဖြစ်တယ်ဟိုမပြန်ရင်လည်းအိတ်လိုက်တော့ပေါ့နော်အဓိကတော့ရေတက်တဲ့ဟာကိုကြောက်တာပေါ့ဒီမှာရှိရရွာသူရွာသားရေဘယ်တော့တောင်ကြောက်မလဲဒါအရန်ကိုကိုချင်းစာလို့ရတယ်ပေါ့နော်အဲ့တော့အဓိကထဲထဲဝုန်းဝုန်းအမလိုက်ပြီးလှူလိုက်တဲ့အခါမှာသူတို့ရဲ့နေရာကိုဘဝကိုကိုရောက်သွားတယ်ခန်းစားရတယ်ကိုကိုတိုင်လည်းကိုချင်းစာမိတယ်ပြီးတော့သူတို့ရဲ့ပျက်စီးဆုံးရှုံးမှုတွေမျက်မြင်ဒိဋ္ဌာတွေ့တဲ့အတွက်ကြောင့်မလို့အခုလိုမျိုးပေါ့စောစောလိုမျိုးဆိုလို့ရှိရင် online ပေါ်မှာပဲရှိတဲ့ဟာကိုလှူမယ်ဆိုရင်ဘိုက်ကြီးတယ်ရမှာမဟုတ်ဘူးအဲအဲ့တော့ဘိုက်ကြီးတယ်အခုမကွေးစင်းတဲ့ခါကျတော့ရသွားတယ်အမျိုးသမီးတွေရသွားတယ်ပြီးတော့အင်ဂျီတွေရသွားတယ်အဲ့မှာမှအခုသွားနေလာနေနေမှာဆက်လေမရှိတဲ့ကြည့်ရသူတွေဆိုလို့ရှိရင်ဆက်လေမရှိတဲ့ဟာကိုအမချက်ချင်းလှူပေးလိုက်တယ်အပူဇာစားချင်တဲ့သူတွေအဲဘယ်ပရိုက်တာကိုအမိခံပြီးတော့ဟိုဒီ line ပေါ်နေပြီးတော့လိန်လိုက်တာတို့အမတော်မှာအမရဲ့ post အောက်မှာဒီ link အမတွေနဲ့လာလိန်နဲ့အဖွဲ့တောင်ရှိတယ်အမဆိုအမရဲ့ဟိုအမရဲ့ admin အဖွဲ့ကအမြဲတမ်းဘန်းဘန်းနေရဆိုတော့ဒါတွေကတော့အပူဇာစားချင်တဲ့အဖွဲ့တွေပေါ့နော်အဲဆိုတော့ဒီလူချင်းတဲ့သူတွေကကိုယ်နဲ့နေဆိုင်ရာကိုယုံကြည်ရာအဖွဲ့တွေကိုအဖွဲ့စည်းတွေကိုမှတ်မှန်ငယ်ငယ်စုံစမ်းပြီးတော့လှူလို့ရပါတယ်啊，别来这了吧。
ကျမကိုမမကိုယုံကြည်လို့ညွှန်ကြားတယ်အမကယုံကြည်စွာနဲ့တစ္ဆာရှိစွာနဲ့ပြန်ပြီးလူပေးတယ်ဒါပဲဟိုမယုံကြည်ရင်အလူရှင်တွေကလည်းအစတွေကအမကိုပဲလူမလဲကျန်တဲ့သူတွေကိုလည်းဟိုသူတို့ဟိုတခြားသူတွေလည်းလူမှာပေါ့နော်အမစီမှာယုံကြည်ပြီးတော့လမ်းလူလည်းဖြစ်တဲ့အတွက်အမတော့တစ္ဆာတွေကလည်းအမရဲ့ image ကိုမှထိခိုက်အောင်ဘယ်တော့မှမလုပ်ဘူးအမရဲ့သားသမီးတွေမျက်နှာတွေနဲ့အမလိုက်လူပေးမှာပဲပြီးတဲ့အခါကျတော့အမကိုယ်တိုင်ကဒီရေဘေးကိုကူညီကယ်ဆယ်လာတာကအမကတော့ကယ်ဆယ်ရေးအဖွဲ့တော့မဟုတ်ဘူးနော်ဒါပေမဲ့အမကလိုက်ပြီးကူညီပေးတဲ့သူဟိုလိုက်ပြီးတော့တိတိကျကျအောင်လူပေးနိုင်တဲ့သူပေါ့အဲ့တော့2014ကလေးကရေစကြည့်ဒီ2014ကလေးကမှဒီရေဘေးကိုအမလိုက်ပြီးတော့ price တိုင်းနဲ့အကူညီလာတာဆိုတဲ့အခါကျတော့ဒါဒီ2014ကစပြီးတော့အမဒီ price တောင်ထက်ထက်ဝင်လောက်လာတယ်2018မှာအမရဲ့တားရည်သမီးတွေကိုစတင်ပြီးမွေးဖွားလာတယ်အမရဲ့ image တစ်ခုရှိတယ်ဒီ image ကိုအမကကျမကိုယုံကြည်ပါကျမကိုလူပါလို့လိုက်ပြောစရာမလိုဘူးအမကလည်းကလေးနဲ့ပတ်သက်ပြီးတော့လည်းလူမခံဘူးရေဘေးနဲ့ပတ်သက်ပြီးတော့လည်းအမဘယ်တော့မှလူမခံဘူးတိတ်တုံကစပြီးမတီတာနဲ့စပြီးတော့အမရဲ့ image ကိုယုံကြည်တဲ့သူတနိုင်ငံလုံးကကပဒီအပြင်းပန်းမှာနိုင်ငံရဲ့အပြစ်ချက်ချမှာရှိတဲ့ဗမာတွေအကုန်လုံးကယုံကြည်ပြီးသူတို့ကသူတို့လာလူကြတာလာလူယုံကြည်ပြီးလာလူကြတဲ့အလူရှင်တွေကိုအမကလည်းတစ္ဆာရှိစွာနဲ့လိုက်လူပေးတယ်ဒါပဲကျွန်တော်ဘလို့ပဲဗာပဲပြောပြောအမကတော့အမကိုတက်ခဲ့တဲ့သူတွေကိုဟိုအမဒီ Facebook လည်းအခုဒီရက်ပိုင်းမှာတော့မကြည့်ဖြစ်ဘူးတခါကျသူများလာပြရင်တော့ကြည့်လိုက်တယ်အခုဒီနေ့တော့ကြည့်လိုက်တယ်ဒီမှာလည်းဟိုမီဒီယာတွေပါမီဒီယာပါလို့လည်းအမတို့ကအခုလာလူတယ်3,000ရှိတယ်3,600ရှိတယ်အမကလာလူတယ်အမဒီလိုပပ်လစ်မှာမချပြလို့အမတိုးတိတ်လူရမှာလားအတိုးတိတ်လူလိုက်တော့အမဘာလေးလူလဲသိကြလားအမကတော့အမကိုနိုင်ငံရေးချာလာလူတဲ့အလူရှင်တွေရှိတဲ့အတွက်တာတုခွန်နိုင်အောင်အမကိုယ်တိုင်ပင်ပင်ပန်ပန်နဲ့ကလေးတွေရှိတဲ့ကြာကွယ်အခုဆိုကလေးတွေအယောက်ပေါင်း128ယောက်ကိုဝန်ထမ်းနေနဲ့ထားခဲ့ရတာဟိုမှာဆိုလဲဝန်ထမ်းနေအောက်မှာဧည့်သည်တွေအလူရှင်တွေလာတယ်မပြတ်မကွက်ရအောင်ဒီကြားထဲမှာမှအလူရှင်တွေကနိုင်ငံခြားအလူရှင်တွေကဒီအမရဲ့ဒီကွန်မြူနတီကိုအချိန်မီရဖို့အတွက်ကိုပြန်ရတဲ့အလုပ်တွေအားလုံးကိုအမတို့ကဖွဲ့ပြီးတော့လုပ်ရတာအဲ့ဒါတွေအကုန်လုံးပြစ်ပြီးအမကိုယ်တိုင်တော့မှဒီရေထဲမှာအသက်ဟိုဘယ်လိုခေါ်မလဲအသက်ဆွမ်းဆံများလာတာဒီလိုပဲအမနဲ့အတူတူမီဒီယာရေဘာလို့လိုက်လာကြလဲဒီဒုက္ခရောက်တဲ့သူတွေကိုသိညာအောင်လို့သူတို့လည်းဟိုဘာလဲအသက်ဆွမ်းဆံများလိုက်ရတာပဲလေအမနဲ့အမတယောက်တည်းမှာမီဒီယာလိုက်တာမဟုတ်ကျန်တဲ့ celebrity နောက်မှာလည်းမီဒီယာပါအတိအကပါလဲအမတို့က celebrity ဖြစ်တာဖြစ်တဲ့အတွက်ကြောင့်မီဒီယာပါတယ်ပြီးတော့မီဒီယာအမတို့မပါလဲတချို့မီဒီယာအခုမီဒီယာနာမည်ကြီးတဲ့မီဒီယာတွေကလည်းဒုက္ခရောက်တဲ့သူတွေရဲ့သတင်းတွေအခုမီဒီယာမှာလည်းအများကြီးပဲဒီလိုမျိုးသိလို့လည်းအလူရှင်တွေကပေါ်လာတာဒီလိုမျိုးမြင်မှလည်းအလူရှင်တွေကလည်းလှူလို့ရမှာအဲ့တော့ဒီလိုမျိုးရေပေးမှလည်းဒုက္ခရောက်တဲ့သူတွေကိုမီဒီယာတွေကမေးပေးတယ်အဲ့တော့လူတွေကလှူကြတယ်အဲ့တော့ဒီဟာကအမောက်လည်းဆက်ဆက်အလူနဲ့ပြောမယ်ဆိုလို့ရှိရင်အမောက်လာလူတဲ့ဟာကိုလည်းအမပက်ဖလစ်မှာရဲရဲဝံ့ဝံ့ချပြချင်တာဖြစ်တဲ့အတွက်အမရဲ့ Facebook ပေါ်မှာလည်းအမဘလောက်လှူတယ်ဘလောက်လှူတယ်မီဒီယာတွေပါတဲ့အတွက်အမလိန်လို့လည်းမရဘူးဒီနေရာမှာဘလို့လှူရဘလို့လှူတယ်မီဒီယာတွေနေတော့ရက်ွက်လူကြီးတွေကအမရှိမှာအမဒါဒီ3,000-3,600တို့တိတ်လှူပြီးကျမတော့3,000ကုန်သွားပါပြီ3,500ကုန်သွားပါပြီအမပြောရင်ယုံမလားယုံကြလားအဲ့ဆိုရင်မနောက်ခါ Facebook ပေါ်မှာပဲတင်မယ်မီဒီယာဘလောက်လှူတယ်လို့လည်းမပြောဘူးအဲ့လိုလုံးလို့ရလားပရိဒါဆိုမြင်းသားထင်းသားအောင်ချပြရတာလေပရိဒါဆိုတာဟုတ်တယ်မလားမြင်းသားထင်းအောင်ချပြမှလူတွေကယုံကြည်ကြမှာလေနော်အမမှာကယူဆိုင်မအောင်အမကောင်းတဲ့ရှင်တန်းမှာအခုအပူဖြစ်နေတာဗာလဲဆိုတော့အခုရေပေးတဲ့ပြည်သူတွေရဲ့ဒုက္ခအပူမျိုးအမဘလို့ငြိမ်းသက်ပေးရမလဲအခုလူရှင်တွေလူထားတဲ့အလူငွေတွေနဲ့သူတို့ဘဝကိုဘလို့မျိုးလေးပြန်ပြီးမြင့်တင်ပေးရမလဲဒါပဲကောင်းတဲ့မှာရှိတယ်အဲ့တော့အမကိုတိုက်ခဲ့တဲ့သူတွေရဲ့အမုန်းတရားကိုအမစိတ်ဝင်စားအောင်အမကိုအခုရေပေးတဲ့သူတွေလိုအပ်နေတဲ့သူတွေမေတ္တာတရားကိုပဲအမစိတ်ဝင်စားတယ်မေတ္တာရှိရအောင်မေတ္တာလာမယ်မေတ္တာအမကိုမေတ္တာပေးတဲ့သူတွေကိုအမမေတ္တာပြန်ပေးမယ်ဒါပဲအမကတော့ကောင်းမှလာတယ်